အလုံးမဲမင်္ဂလာပါရှင်မိချနာတရင်ချန်နေရဲ့မတ်လ14ရက်နေ့ရေဒီယိုစီစဉ်တက်ဆက်ပြတော့မှာဖြစ်ပါတယ်လူထုကန့်ကွက်မှုကြောင့်ရနာချားတဲ့ဘူတောင်မျိုးနေမချောင်ပေါ်မျိုးအထီးခါချောင်းမှာရွှေသူခုမူလုံငန်းတွေကိုအာဏာသိမ်းပြီးနောက်ပြန်လည်လှုပ်ဆောင်နေပါတယ်အမုံမျိုးအဝင်ချက်ကစစ်ကောင်စီကိတ်တွေမှာ73စီနေကုန်ပစ္စည်းတင်ယူခွင့်နဲ့တင်ကျပ်ထားပြီးစံတင်ယူခွင့်လုံးဝမပြုပါဘူးစစ်ကောင်စီကရွှေကူမျိုးနေကြောက်တလုံးကျေးရွာကိုမီးရှို့ခဲ့ခြင်းအားတစားခံပစ်ဖက်စီခဲ့သူတွေပြန်လည်လွတ်မြောက်ခဲ့ပါပြီစာရင်းနောက်ဆုံးရကြမီနေတဲ့တရင်တွေကိုတက်ဆက်ပြတော့မှာဖြစ်ပါတယ်ကျမတို့စစ်စင်တက်ဆက်သူမိုင်းနေပါမြန်မာသတင်းချန်နယ်ရဲ့အချိန်မိုးပါနာနဲ့တင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6:00နာရီကနေ 6:00 နာရီခွဲအချိန်လိုင်းတူ 16m 18.3 MHz ကနေနေစဉ်ဖန်ယူနာဆက်နိုင်ပါပြီ။ပမော်မြို့ဝင်ထွက်ကစေကောင်းစီကေတွေမှာ73စီနေကုန်ပစ္စည်းတည်ယူခွင့်တင်ကျပ်ထားတာကြောင့်ဒေတာခဏ်တွေအခက်ကြုံနေရပါတယ်။ရူဆန်ကပြောပို့ထားတာပါရှင်။ပမော်မြို့အဝင်အထွက်ကစစ်ကောင်စီဂိတ်တွေမှာ73စီနဲ့ဂုံပစ္စည်းတည်ယူခွင့်တင်းကျပ်ထားပြီးစံတည်ယူခွင့်ကိုလည်းလုံးဝခွင့်မပြုတဲ့အတွက်အခက်ကြုံနေကြရတယ်လို့မြို့နယ်အနီးတစ်ဝိုက်ကကြေးရွာတွေမှာနေထိုင်တဲ့ဒေသခံတွေကပြောပါရယ်။အဲ့ဒီစစ်ကောင်စီဂိတ်တွေကနေဂုံပစ္စည်းတည်ဆောင်ခွင့်တင်းကျပ်ထားပြီးစစ်ဆေးမှုတွေပြုလုပ်နေတာတလနီးပါးရှိလာပြီးဖြစ်ပြီးတော့လွန်ခဲ့တဲ့3ရက်လောက်ကလည်းပမော်မြို့အထွက်မန်စီမြို့တွာလန်းပေါ်မှာရှိတဲ့ဂိတ်ကနေစံအိတ်တွေတင်ဆောင်လာတဲ့ကားနစီကိုဖျက်တမ်းခွင့်မပေးဘဲပြန်လည်ခိုင်းခဲ့တယ်လို့ဒေသခံအမျိုးသမီးတဦးကဂိတ်ဖျက်တမ်းတွာလာနေရတဲ့အခြေအနေကိုအခုလိုပြောပါရယ်။တနည်းအားကားနစီကစံဆိုင်တွေမှာပတ်သက်ပေးပြီးကြားတယ်ဖျက်ပြီးကြားတယ်အဲ့မှာစံတင်တဲ့အခါကျတော့တွာတပြန့်ချရည်ဆိုမှစံဆိုင်မှာပြန်ချရတယ်။တိုက်တင်ခဲ့တော့မှညောင်တယ်တဲ့အဲ့ဒါဆွဲချတယ်တဲ့လက်ဒီနဲ့ထိုးတယ်တဲ့ကုန်တွေနဲ့ဖုံးလာလို့ရှိရင်တော့မှသူကတန်ဆူးတုပ်တွေနဲ့အဲ့မျိုးပြန်ပြီးမှထိုးရှာတာဘလို့တော့လဲဆိုရတယ်ဘသူမှလည်းတိတိကျကျမမေးရဘူးလေနော်ဟိုဘလောက်ထိတင်ခွင့်ပေးမလဲဆိုတယ်ဘသူမှမမေးရကြတော့ဒီလိုပဲနေထားကြစီတော်မပေးပါအခုညလာတော့မှအဲ့ဒါရိုက်စမ်းကြည့်ရတော့မဟုတ်စီတင်ခွင့်မပေးဘူးတာတော့အပြန်ပါနောက်ဖိရမီရကဆန်ခုနောက်ပိုင်းဆိုဖြစ်လာတယ်ပြန်သူကဟိုမတန်နဲ့ဒီဟာမတန်နဲ့ဆိုပါတိုက်စားမလဲတာဆိုလို့ရှိရင်အရင်ချိန်တွေကအခက်ခဲမရှိဘဲဖျက်တမ်းခွင့်ရနေတာဖြစ်ပြီးတော့အခုနောက်ပိုင်းမှသာကန့်တတ်မှုတွေပြုလုပ်လာတာဖြစ်တယ်လို့နောက်ထပ်ဒေတာခန်တူကပြောပါတယ်ဒါအပြင်အောက်ပိုင်းကနေစံတင်ပြီးတက်လာတဲ့12ဘိန်ကားကြီးတွေနဲ့73စီတင်ဆောင်လာတဲ့စီပေါ်စာကားတွေကိုတော့အဲ့ဒီစစ်ကောင်စီဂိတ်တွေကနေဖျက်တမ်းခွင့်ပြုပေမဲ့မြို့နယ်အနီးတစ်ဝိုက်မှာနေထိုင်တဲ့ကျေးရွာတွေကိုတော့တည်ဆောင်ခွင့်မပြုတာဖြစ်တယ်လို့လည်းဆိုပါရယ်အခုလိုစံနဲ့စားတောက်ကုန်ပစ္စည်းတွေကိုစစ်ဆေးမှုတင်းကျပ်ပြီးတည်ဆောင်ခွင့်မပြုတာတွေကြောင့်လက်ကျန်စားတောက်ကုန်တွေကိုတော့စားသုံးနေကြရပြီးရိတ်ခါပြက်လက်မှုနဲ့ကြုံတွေ့လာမှာကိုလည်းစိုးရိမ်နေကြရတယ်လို့ဆိုပါရယ်ဒီပုံစံတိုင်းဆိုဘာနဲ့တက်စားမလဲဘုဖမောအမီပြုပြီးမှစားရလေနော်ဒီရွာထွက်တဲ့စပားကြီးအသိစားမကောင်းအဲဒီစပားလေးကိုရောင်းပြီးမှတမန်အဲ့မှာဘမောဆက်ကြီးစိတ်ကိုပိုပဲစားကြရတယ်ဒုက္ခရောက်နေစံစေးရတဲ့ဖြတ်တန်းခွဲရမရဆိုတော့ငတ်ရတော့မလားလို့စစ်စိမ်မှုတင်းကြပြီးဖြတ်တန်းမှုခက်ခဲတဲ့အဓိကဂိတ်တွေကတော့ဘမောမန်စီလန်းကဖန်ကာကုန်းဂိတ်နဲ့ဘမောမိုးမောက်လန်းက9မိုင်စီရင်ဂိတ်တွေဖြစ်ပြီးဘယ်လိုအကြောင်းကြောင့်အခုလိုပိတ်ပင်နေဆိုတာကိုမသိရှိရဘူးလို့ဒေတာခန်တွေကပြောပါတယ်အလားတူကချင်ပြည်နယ်အတွင်းကဒေတာအချို့မှလည်းစံတည်ယူတာနဲ့ပတ်သက်ပြီးကန့်တတ်ထိန်းချုပ်မှုတွေရှိနေပြီးဆော်လမြို့နယ်အတွင်းမှာလည်းစံတင်ပုတ်မှုကိုမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကနေထိန်းချုပ်ထားပြီးခွင့်ပြုချက်ရယူပြီးမှတည်ဆောက်ခွင့်ပြုတာဖြစ်တယ်လို့သိရပါဗျ။ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရတွေကိုပေးပို့ချင်နေဆိုရင်တော့မြစ်နာသတင်းချန်နယ်ရဲ့ Messenger အနေဖြင့်ဖုန်းနံပါတ် 0969963313 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။ပချမ်းဘုံမြို့အထီးခါချောင်းမှာရွှေသူဘုံမူလုံငန်းတွေကိုအာဏာသိမ်းပြီးနောက်ပြန်လည်လှုပ်ဆောင်နေတဲ့အတွက်ချောင်းရီဟာရွှေရီအဖြစ်ပြောင်းလဲစစ်စစ်နေပါပြီ။နောက်မြို့မြနေရပြပို့ထားတာပါရှင်။လူထုကန့်ကွက်မှုကြောင့်ရင်နာထားတဲ့ပူတာအိုမြို့နယ်မချမ်းဘုံမြို့ကအထီးခါချောင်းမှာရွှေသူဘုံမူလုံငန်းတွေကိုအာဏာသိမ်းပြီးနောက်ပြန်လည်လှုပ်ဆောင်နေတဲ့အတွက်ချောင်းရီဟာရွှေရီအဖြစ်ပြောင်းလဲစစ်စစ်နေပြီဖြစ်တယ်လို့ဒေသခံသူစီကသိရပါတယ်။အခုချိန်မှာကုမ္ပဏီတွေကနေစစ်ရန်ကြားကြီးတွေအပြင်မြို့ရွာဘက်ကအလုပ်သမားတွေကိုလည်းခေါ်ပြီးတူးဖော်နေတာဖြစ်တယ်လို့ထီခါချောင်းကြီးမှနေထိုင်တဲ့ဒေသခံမျိုးသားတူကမြစ်ချနာတဲ့တင်ချန်တွေကိုပြောပါတယ်အဲဒီတော့ခံရပူဘောဖိတ်ဖူးတနစ်ထားတော့နာလည်းပဲသူတို့ဟွာအချောင်းမျိုးမျိုးကြောင့်ဘောသူတို့အင်အားကြီးတဲ့ကုမ္ပဏီတွေတော့ဖိတ်အပူပူတော့လာလာတော့မရှိဘူးတဲ့ဒီမြို့ဘေးရွာထက်ကတော့မှဟူရှိတူးဟုလူတွေလည်းခေါ်တော့တည်ရဲ့ဒေတာခန်တွေအနေနဲ့မနစ်ကဒီဇင်ဘာလမှာရွှေတူးဖော်တာကိုရည်တံပေးဖို့လုပ်ငန်းရှင်တွေကိုတောင်းဆိုထားတာရှိခဲ့ပေမဲ့စစ်ကောင်စီနဲ့ပူးပေါင်းလုပ်ဆောင်နေတဲ့ရွှေလောက်ကောက်တွေဖြစ်တဲ့အတွက်မသားစီနိုင်ဘူးလို့လည်းဒေတာခန်တွေကပြောပါတယ်။ပိုင်ဆိုင်မှုအထောက်အထားမပြနိုင်ပဲစစ်တပ်ကလုပ်ပိုင်ခွင့်လက်မရလို့ရွှေတူးဖော်နေတာကိုအဘယ်လိုနည်းနဲ့မှမသားစီနိုင်ဘူးလို့ပူတာအိုမြို့နယ်နောက်ထပ်ဒေတာခန်အမျိုးသားတို့ကလည်းပြောပါတယ်။
လုံငန်းရှင်တွေနဲ့ဈေးကောင်စီတို့ပူပေါင်းတူဖော်ဖို့ရွှေလောက်ကပ်ပေါင်းဆယ်ဆိုင်ကျော်ဝင်ရောက်လာတဲ့2021ခုနှစ်ကစပြီးဒေသခံတွေနဲ့တိုင်းရင်းသားမျိုးနွယ်စုဝင်တွေရဲ့မြေနေရာတွေကိုလုံငန်းရှင်တစ်ထဲတွေပေးတဲ့ဈေးနဲ့တာရောင်းချပေးလိုက်ရတယ်လို့လည်းသိရပါတယ်။အဲ့ဒီလိုမျိုးဒီခါချောင်းတစ်လျှောက်ကမြေတွေနဲ့တောင်တွေကိုဖျော်ချပြီးတေအခောက်ကိုတပတ်လောက်နဲ့ရွှေတွေအလွန်ကျွန်းတူဖော်နေတဲ့အတွက်ချောင်းရည်ကြီးတာတွေဖြစ်လာမှာကိုလည်းစိုးရိမ်နေတယ်လို့အထက်ပါဒီခါချောင်းအညီနေထိုင်တဲ့ဒေသခံမျိုးသားတူကပြောပါတယ်။စနေတူရခါကြတော့တေကကိုလည်းတပတ်လောက်စတော့အကုန်သွားတာပဲလေနော်။နောက်နောက်မှရေကြီးမှုပြီးဆော့ဆော့အရာရာပေါ့လို့မျိုးခက်ခဲရှိလာနိုင်တယ်အဲ့ဒါကြောင့်အဘောရပ်ပေးပါလို့မှအဲ့လိုရှိတလားမှစူပူမှုရှိတယ်လို့တော့ပြောတယ်ရှင်ရဟာရေနေတတ်တော်တွေကိုထိခိုက်စေပြီးငါးတွေချပါလာတဲ့အပြင်ကဘာပြိုကြပြီးဒေတာခံတွေဒုက္ခရောက်လာမှာကိုစိုးရိမ်နေတယ်လို့မချောင်းပေါ်မြို့ကနောက်ထပ်ဒေတာခံမြို့သားတို့ကလည်းပြောပါတယ်။အဲ့ဒီနေရာမှာရွှေခဲတွေအမြောက်အများထွက်ရှိနေတဲ့အတွက်ကန့်ကွက်နေတဲ့ကြားကနေဆက်လက်တူးဖော်နေတာဖြစ်တယ်လို့လည်းဒေတာခံတွေကဆိုပါတယ်။အခုရွှေတူးဖော်နေတဲ့မြေတွေဟာဒေသခံတိုင်းရင်းသားမျိုးနွယ်စုတွေဘိုးဘားလက်ထက်ကတည်းကနောက်ကိုယ်ွယ်ရာမြေနေရာတွေဖြစ်တယ်လို့အထုမြက်ထားရာမြေနေရာတွေဖြစ်တဲ့အပြင်ဒေသခံတွေစက်ပြိုးမြေတွေအဖြစ်အသုံးပြုနေတဲ့မြေတွေဖြစ်တယ်လို့လည်းနောက်ထပ်ပူတာအိုဒေသခံမျိုးသားတို့ကပြောပါတယ်စီကောင်စီအုပ်ချုပ်မှုအောက်ကတဘာဝပဝန်းကျင်ဆိုင်ရာရေမြေထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ကနေလာရောက်ပြီးချောင်းရည်ကိုကြီးစုခဲ့ပေမဲ့ဒေသခံတွေရဲ့တင်ပြချက်တွေကိုအလဲနဲ့ထားဆောင်ရွက်ပေးတာမရှိဘူးလို့လဲဆိုပါတယ်။အခုတူးဖော်နေတဲ့နေရာရဲ့အထက်ပိုင်းကိုတော့တွားရောက်တူးဖော်လုပ်ကင်တာမျိုးလုံးဝမပြုတ်လုပ်ပေးကြဖို့ကိုဒေသခံတွေကလုံငန်းရှင်တွေကိုတောင်းဆိုထားတယ်လို့လည်းသိရပါတယ်။အဲ့ဒီထိခါချောင်းအထက်ပိုင်းကိုဆက်လက်တူးဖော်လိုက်မယ်ဆိုရင်ကြေးရွာပေါင်း30မှာနေထိုင်တဲ့ဒေသခံပြည်သူတွေကိုအများကြီးထိခိုက်လာနိုင်တဲ့အပြင်ထိခါချောင်းနဲ့ပြည်စည်းသွားမှာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။စစ်ကောင်စီကရွှေကူမြို့နယ်ကြောက်တလုံးကြေးရွာဝင်မိရှုခဲခြင်းကတစားခံပြစ်ဖန်စီခေတူတွေပြန်လည်လွမြောက်ခဲ့ပါပြီ Grace ကတစက်ပေးမှာပါရှင်စစ်ကောင်စီကရွှေကူမြို့နယ်ကြောက်တလုံးကြေးရွာကိုမိရှုခဲခြင်းကတစားခံအဖြစ်ဖန်စီခံခဲ့ရတဲ့သူတွေပြန်လွမြောက်ခဲ့ပြီဖြစ်တယ်လို့ဒေသခံသူစီကနေကြေးရပါတယ်စစ်ကောင်စီနဲ့ကချင်လူလက်ရဲတမတော်ကန်အီတို့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်တောတောင်တွေတဲ့အခင်းလောက်ကိုင်းနေကြတဲ့ဒေသခံ၅ဦးကိုတစားခံအဖြစ်ဖန်စီခဲ့ပြီးပြန်လွပေးခဲ့တာဖြစ်တယ်လို့ဒေသခံသူကမြေရှင်းသတင်းစာနယ်ကိုပြောပါတယ်ပြန်လွပေးပြီးမြေရှင်းအောင်ရရှိဆံမှုတွေနဲ့ပေါ်သွားတာဆိုတော့လည်းမလို့ပါရှုလို့ခြင်းရရပါပြီလက်ရှိအချိန်ထိကြောက်တလုံးကြီးရောက်မှာမီးလောင်ပြင်းအနေအထားအတိုင်းရှိနေပြီးဒေသခံတွေပြန်လည်ဝင်ရောက်နေထိုင်နေပေမယ့်အရင်လိုမျိုးစစ်စီကားကမဟုတ်တော့ဘူးလို့လေဒေသခံတွေကဆိုပါတယ်။ဒါပြင်လက်ရှိအချိန်ထိစစ်ကောင်စီခလာရသစိနဲ့ခလာရခွန်ခွန်တပ်ရင်းတွေဟာအုတ်ချီမင်းကျောင်းကုန်းနဲ့တာယာကုန်းကြီးရွာတွေဘက်မှာစစ်အင်အားတရာကျော်နဲ့တရွာဝင်တရွာထက်စစ်ကြောင်းထိုးဝင်ရောက်နေကြပါတယ်။ဝင်လိုက်ထွက်လိုက်လုပ်နေတယ်ဗျ။ခံပင်တော့ရှုံးနေပါတယ်။စစ်ကောင်စီဘက်ကနေစစ်ကြောင်းထုတ်ဝင်ရောက်မှုတွေရှိနေတာကြောင့်ပြီးခဲ့တဲ့မတ်လ၈ရက်နေ့ကလည်းတာယာကုန်းကျေးရွာအနီးစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်တပ် PDF တွေထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်။၆တလုံးကျေးရွာကိုပြီးခဲ့တဲ့မတ်လ၅ရက်နေ့ကစစ်ကောင်စီတပ်ကနေမီးရှို့ဖျက်ဆီးခဲ့တာကြောင့်အိမ်ခြေ25အိမ်ဖျက်ဆီးသွားခဲ့ပါတယ်။ကမိုင်းမြို့စစ်တပ်ပြူဟာကုန်းကနေမိုင်းထောင်ထားတဲ့ area အတွင်းမတော်လာဖို့တတိပိတ်ထားပါဗျ။သတင်းပြည်စုံကို Tracer ကဆက်လက်သက်ပြီးမှာပါရှင်။ဖကမြို့နယ်ကမိုင်းမြို့စစ်တပ်ပြူဟာကုန်းကနေမိုင်းထောင်ထားတဲ့ area အတွင်းမတော်လာဖို့တတိပိတ်ထားပြီးတွာလာမိတဲ့ပြည်သူတွေမိုင်းအန္တရာယ်နဲ့ကြုံတွေ့နေရပါတယ်။လမုံကထုံရက်ွက်နယ်ဦးကြောင့်မော်နော်40လနှစ်ဟာမြို့ပူချောင်းထရံကားဖို့စစ်တပ်ကုန်းဖျားတောင်တောင်ချီမှာမတ်လ9ရက်နေ့ညနေပိုင်း9နာရီခွဲလောက်ကဝါးသွားခုတ်တဲ့အချိန်မိုင်းဧရိယာအတွင်းတွားရောက်မိတာကြောင့်မိုင်းနစ်မိပြီးဒေဆုံသွားတယ်လို့ဒေသခံပြည်သူတို့ရဲ့ပြောပြချက်အရသိရပါတယ်။စစ်ကောင်စီတပ်ရဲ့တောင်ချီမှာတွားခုတ်နေချင်းဘုံဟုတ်မဲ့တင်တဲ့ပောက်ကွဲလာတာမြေကြီးတောင်တုံးတဲ့နောက်တနေ့အချိန်မထွက်လာလို့ရွာလူကြီးတွေကိုပြောပြီးဗျူဟာမှုအမိတ်နဲ့သွားရှာတော့တင်းနေလို့မိသားစုတွေစီအလောင်းကိုသူတို့ကိုယ်တိုင်လာဖို့ပေးတယ်လို့သူကပြောပါရယ်။တေဆုံးသူရဲ့ညာဘက်လက်ဝမ်ပိုက်နဲ့ခေါင်းတွေမှာထိတဲ့တံရရီဟာမိုင်းထိတာကြောင့်ရရှိခဲ့တယ်လို့ပြောနေပေမဲ့ထူခြားနေတယ်လို့အချက်ပါဒေသခံကဆက်လက်ဆိုပါရယ်။ထူခြားတာကမိုင်းနေမိတယ်လို့ပြောတယ်။ဒါပေမဲ့ခါအောက်ပိုင်းခြေတော့ကဘာမှမဖြစ်ဘူး။အံဩတာကမိုင်းနေမိတယ်ဆိုရင်ခြေတော့တွေပြတ်မှာလေ။ခါအောက်ပိုင်းခြေတော့အထိဘာမှမထိဘူးလို့သူကပြောပါရယ်။စစ်ကောင်စီတပ်ကနေတတ်မှတ်ထားတဲ့ area အတွင်းလှူရှာတော်လာတာတွေမပြုတ်လို့ဖို့တတိပေးရတွေတော့ရှိခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါရယ်။တေဆုံသွားသူရဲ့နေသိခွန်အာယူစူတောင်းပွဲကိုတော့ဒီကနေ့မတ်လ14ရက်နေ့မှာပြုတ်လို့ခဲ့တယ်လို့လည်းသိရပါရယ်။အရင်ကစစ်ကောင်စီတပ်ကနေထောင်ထားတဲ့မိုင်းကိုနင်းမိပြီးနွားတေဆုံမှုတွေရှိခဲ့ပေမဲ့အခုလိုလူတေဆုံမှုဖြစ်တာဟာပထမဦးဆုံးအကြိမ်ဖြစ်တယ်လို့လည်းသိရပါရယ်။လက်ရှိကမိုင်းမြို့အတွင်းစစ်ကောင်စီတပ်တွေနဲ့ပြည်သူစစ်စစ်သားတွေအယက်ဝတ်တွေနဲ့တနက်ကိုင်းဆောင်ပြီးလမ်းထောင်တွေနဲ့နေရာတိုင်းလူလိုကားစစ်ဆေးရာတွေကင်းဆောင်တာတွေလှုပ်ဆောင်နေကြတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ဒီကနေ့သတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရာနေတောက်ကြနေ့အထိ
ည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ။